ကချင်လွတ်မြောက်ရေးတပ်မတော် KIO ထိန်းချုပ်ရာတရုတ်မြန်မာနယ်စပ်မှာရှိတဲ့ကချင်စစ်ဘေးဒုက္ခသည်စခန်းတွေမှာစားနပ်ရိက္ခာအခက်အခဲဖြစ်နေပြီးအကူအညီအလုံလောက်မရတဲ့အတွက်တချို့မိသားစုဝင်တွေဟာတစ်ဖက်တရုတ်နိုင်ငံမှာသွားရောက်အလုပ်လုပ်ကြနေရတာတွေလည်းရှိပါတယ်။တရုတ်မြန်မာနယ်စပ် KIO ဌာနချုပ်နဲ့မဝေးတဲ့နေရာမှာလိုက်စားဂျဲရန်ဖုန်လုံရန်ဝဲကြိုင်စတဲ့ဒုက္ခသည်စခန်းတွေရှိပါတယ်။အဲ့ဒီအထက်ကဂျဲရန်ဒုက္ခသည်စခန်းဟာအင်ဂျီ1000ကျော်ရှိပြီးလူဦးရေ8000ကျော်နေတဲ့ဒုက္ခသည်စခန်းဖြစ်ပါတယ်။စခန်းနဲ့လူဦးရေမမျှတသလိုစားနပ်ရိက္ခာလည်းအလုံလောက်မရဘူးလို့စခန်းတာဝန်ခံဆရာဇော်ကရန်ကပြောပါတယ်။ဆိုရင်လည်းခေါင်းတော့ဒီစားနပ်ရိက္ခာနံပါတ်1အခက်ခဲရှိလာမယ့်ကိုကြောက်တယ်။ဒါရှင်ဟိုမှာကိုကဒီလူဦးရေနဲ့နေရာမမျှတဘူး။အဲကြောင့်ကျွန်တော်လုတ်ကိုင်းစားတော့ဘူးနေမရှိဘူး။အဲ့ဒါအခက်ဆုံးပါ။မြန်မာနိုင်ငံမှာဘေးပတ်ဝန်းကျင်ကတောင်ပတ်လယ်ဝိုင်းနေတယ်လို့လူကင်စားစရာနေရာရှိပေမဲ့နှစ်ဖက်လက်နက်ကင်တပ်တွေရဲ့တားမြစ်နယ်မြေတွေဖြစ်နေကြတာကြောင့်သွားရောက်လူကင်ဖို့ခက်ခဲနေကြရပါတယ်။စခန့်တွင်ရှိအမေအိုတူကသူ့ရဲ့စားဝတ်နေရေးအခက်ခဲကြောင့်တရုတ်လူမျိုးတယောက်ရဲ့ဝက်ကိုအငှားမွေးပေးနေရတဲ့အကြောင်းပြောပြပါတယ်။အာမမလူစားတာပူပဲအာဟိုစီယုတ်နေအကျွေးလာပေးထားညတ်တဲ့ဟာစားမှာဟာတဲ့ထားတယ်။အာမလူကဲစားတာမရှိဘူး။သမီးကမှသမီးကဦးကြီးထားတဲ့ပတ်စံနဲ့ကြေးရောင်းမရဘာမှလည်းမလုပ်တတ်တော့ဘူး။ဒီချက်အခမ်းမရှိရဲ့။ဒီမှာလည်းမတတ်တော့ဘူး။ခက်ခဲလို့အမတရုတ်ဘုရားမက်အကျိလာပေးထားတာ။အဲကြီးမရောင်းတဲ့ရောင်ဒီမှာအမြတ်ညို့စားတဲ့အရင်းကိုပြန်ပေးတယ်အဲ့လိုပြောအဲ့ဒီလိုအခက်ခဲတွေရှိနေတာကြောင့်အရွယ်ရောက်တဲ့သူတွေရှိတဲ့မိသားစုဝင်အချို့ကတော့တရုတ်နိုင်ငံဘက်သွားပြီးတော့ရရအလို့လုတ်ကိုက်နေကြရတယ်လို့စခန်းတာဝန်ခံကဆက်ပြောပြပါတယ်ပုံစံမျိုးက passport မရှိတဲ့ခါကျတော့သွားလို့ရှိရင်ဖမ်းခံရတာအမျိုးပုံစံ passport ရှိလို့ရှိရင်တော့သွားလို့ရတယ်တခြားကနားပြောတယ်မဟုတ်လားကျွန်တော်တရုတ်နဲ့တရုတ်လုတ်ကိုင်းစားတော့ပြန်မပူကြောက်တချို့ကပြန်တော့လုတ်တယ်အပြုရှင်တချို့ကလည်းတော့တော့လုတ်တယ်ဆိုတော့သူများဆိုင်မှာရောင်းကုန်လုတ်တယ်သူတို့ကများချောင်ကဆောင်ပါဘူးဒါတော့မှ passport မရနေသူတို့တော့လုတ်တယ်သွားမိလို့ရှိတော့ဖမ်းခံရမျိုးပေါ့ဖမ်းရတာပေါ့ကျွန်တော်ဘက်ကလည်းဒီဝိုင်းဝိုင်းစီနဲ့သူကချိတ်ဆိုင်မှာတော့သူကဆွေးနေပြန်မှအဆက်တူမှာပြန်မှာခေါ်ရတယ်ကုလသမဂ္ဂနဲ့ပြည်တွင်းပြည်ပ NGO အဖွဲ့တွေကကူညီထောက်ပံ့တာတွေအစပိုင်း2011ခုနှစ်လောက်မှာအများပြားရှိခဲ့ပေမဲ့အခုနောက်ပိုင်းမှာအရင်ကထက်စာရင်တဝက်လောက်ပဲအကူအညီရတော့တယ်လို့လည်းသိရပါဗျ။တရုတ်နယ်သားရောက်ဆစ်ပြေးဒုက္ခသည်တွေဟာ KIO နဲ့အစိုးရတပ်တွေအကြတိုက်ပွဲတွေကြောင့်2011ခုနှစ်ဇွန်လမှာထွက်ပြေးတိမ်းရှောင်လာတဲ့သူတွေဖြစ်ပါတယ်။သူတို့အနေနဲ့မူရင်းနေအိမ်မှာလုံခြုံမှုမရှိသေးတာကြောင့်ပြန်သွားဖို့ဆိုတာမဖြစ်နိုင်သေးဘူးလို့လည်းစခန်းတာဝန်ခံကပြောပါတယ်တင်းရှောင်လာတဲ့ဒုက္ခသည်တွေကတော့ဝိုင်းမော်တဖို့ရမိုးမောက်မန်စီစတဲ့မြို့နယ်အတွင်းကဖြစ်ပြီးစုစုပေါင်း3000ကျော်တယ်လို့လည်းသိရပါတယ်ခင်ဗျာ